ကဲဖေယားရှင်ခိုးပြီဦးဇနောပဋ္ဌာန်းအကြောင်းဒီကောင်းဆရာလေးတွေပြောလာခဲ့တာကာမပစ္စည်းဒီနေ့အပြီးပေါ့ဗျာဒါကြောင့်ပါတော့ကာမပစ္စည်းမသွားခင်ဦးဇနောပါတော့ပဋ္ဌာန်းပစ္စည်းယုတ်ဒေတာပစ္စယပစ္စည်းဥဒေတာအကျင့်ပဋ္ဌာန်းပစ္စည်း24ပစ္စည်းဟုတ်လား ပါဠိအနက်ကလေးတွေမြန်မာပြန်လေးတွေပါတော့ဗျာပူဇော်ကြပါဦးဟုတ်လားဒီနေ့တော့ဘုရားစာပူဇော်မလို့အမေတော်တန်တန်ကစာပူဇော်မလားဟုတ်လားအဲဟေတုပစ္စယောမေတ္တန္တဟေတုပစ္စယောအိဋ္ဌပါဖြစ်ရေပစ္စုပန်တရားတို့အာအမြင့်တပွဲ ကျေးဇူးပြုတတ်တော်တရားလကောင်းအာတော်လာကြီးလားအဲဒီဟောရမိုက်တော်ခေဝံအာရမဏအာရမဏပစ္စယောအာယုံ၆ပါးဖြစ်၍ပစ္စုပန်တရားတို့အာတောင်ဝေကျူရန်တပွဲကျေးဇူးပြုတော်တရားလကောင်းအာကောင်းလိုက်တာဓမ္မကြီးတော်ကြည်ကြည်လိုင်း မတိတတိပတိပစ္စယောအကြီးအမှုဖြစ်၍စัจဇဝတိမင်းတပွဲကျေးဇူးပြုတတ်သောတရားလကောင်းအင်းကောင်းတယ်ဒါမကြီးတော်စောအနန္တရာပစ္စယောအချမဲ့တစတိအချမရှိဖြစ်၍ကျေးဇူးပြုတတ်သောတရားလကောင်းအင်းကောင်းတယ် ကောင်းတယ်ဒကာကြီးတို့လေးဒကာကြီးတို့လေးကောင်းတယ်ကျွန်တော်နန္ဒရာပစ္စယောကောင်းစွာအချမဲ့တစတဲအချမရှိဖြစ်၍ယေရှုပြုတတ်သောတရားလကောင်းအင်းကောင်းတယ်အင်းကောင်းတယ်မိုက်တည်တန်းမိုက်တည်တန်းအသတ္တပစ္စယောအတူတကားဖြစ်၍ယေရှုပြုတတ်သောတရားလကောင်းအင်းဟုတ်ပြီတို့မိုက်အင်းမိုက်တော်တန်တန်း ညမညပစ္စယောအချင်းချင်းအပြန်အလှန်ကျေးဇူးပြုတတ်သောတရားလကောင်းအာဟုတ်ပြီဒီမှာဒီမှာတကြီးလားဥပါနေတယပစ္စယောအာဟုတ်ပြီတော့အကြောင်းတရားအကြောင်းတရားဖြင့်ယေရှုကတော်တရားလကောင်းအဲဟုတ်ပြီမိုက်တော်သောအဲတော်သောဥရိစာတပစ္စယောရှင်၌ဖြစ်နေ၍ယေရှုကတော်တရားလကောင်းအဲဟုတ်ပြီ ကျေးဇူးပြုတတ်တော်တရားလကောင်းအဲဟုတ်ပြီအဲဟုတ်ပြီအာတေဝအာတေဝအာအာထောဝါအတိပါအာဇူပြုတတ်တော်တရားလကောင်းအဲဟုတ်တယ်ကဲမေတ္တန်တန်ကာမပစ္စယောကာမပစ္စယောပြုပြန်ဝိ ဒါနကိစ္စစီရင်ခြင်းဒါဝိဒါနကိစ္စဟုတ်လားမေယျပြုပြင်ကြောင်းဖြစ်၍ဟုတ်လားမေယျပြုပြင်ကြောင်းဖြစ်၍ကာမပစ္စယောပြုပြင်ကြောင်းဖြစ်၍ကျေးဇူးပြုတတ်သောတရားလကောင်း ပြုပြင်ကြောင်းဖြစ်၍မေယီဒီမှာပြဆိုလိုက်ကာမပစ္စယောကာမပစ္စယောပြုပြင်ကြောင်းဖြစ်၍ယေရှုပြုတတ်သောတရားလကောင်းအဲဟုတ်တယ်ဒါကြောင့်ဒီကာမပစ္စယောမေယာမှတ်ထားတာကြီးများတယ်ကောင်းတယ်တည့်ရဲ့မာလာ တမခွေးတော့ပင်အစရှိသည်တို့၏မျိုးစေ့သည်ထို့တည့်ရဲ့မာလာတမခွေးတော့ပင်အစရှိသည်ဤပေါရောက်ကြောင်ဖြစ်တကယ်သို့တဲ့ဟောမေမျိုးစေ့မမပင်မတန်ဟောလား
မျိုးစေ့လက်မှပင်လက်တန်ဆိုတဲ့အတိုင်းတရက်ပင်မျိုးစေ့ဆိုင်တော့အမေကြီးဒေါ်နန္ဒန်ဘာပင်းစပေါ့မတော့တရက်ပင်ပေါ့ပါတိချာအဲမာကလာမျိုးစေ့ဆိုင်တော့မာလကာအပင်ပေါ့မယ်အာဟာအဲကြလားကြားပြမလားဟယ်လိုအဲကြားအဲကြလားအဲဟုတ်ပြီအော်မာလကာမျိုးစစ်ဆိုင်တော့မာလကာပင်ဟုတ်ပြီတမာပင်မျိုးစစ်ဆိုင်ရင်ပါတော့အဲတမာပင်ပေါ့မယ်ပေါ့ဟုတ်လားဗျာအဲ့ဒီလိုပဲတဲ့ကုသိုလ်အောက်ကုသိုလ်အစရှိသောစေရနာတို့ဤယခုဘဝတာဟဇာတဖြစ်သောယုံနံတရားတို့အား၎င်းဟုတ်လားဗျာအဲဒါတော့ဥစ္စုံတွေပါတော့တာဟဇာတကမ္မဘောဗျာဟုတ်လားကုသိုလ်အောက်ကုသိုလ်အစရှိသောစေရနာအဲ့ဒါဗာဖြစ်တော့ယခုဘဝတာဟဇတဖြစ်တဲ့ယုံနံတရားတို့ဟာ၎င်းနောက်နောက်သောခဏနောက်နောက်သောဘဝတို့၌ရလတံသောဝိဘက်နာမခဏကတ္တတာယုတို့အား၎င်းဖြစ်၍ဖြစ်စေခြင်းငါပြုပြင်တတ်သည့်ဖြစ်၍ကျေးဇူးပြုခြင်းလက္ခဏာရှိသောကာမပစ္စည်း၎င်းလို့အဲ့လိုအဓိပ္ပာယ်လေးပြောပါဟုတ်ပါဒါကာမပစ္စည်းကိုမျိုးစေ့နဲ့အလားတန်တူပြီးတော့ပြောလိုက်သလိုနောက်တစ်ချက်ကတော့ဒီစေရနာဆိုတဲ့ဒီကာမပစ္စည်းကိုတပည်ကြီးနဲ့လည်းပမာထားပြီးတော့ပြရပါတယ်တပည်ကြီးလောက်တဲ့ပုဂ္ဂိုလ်ဟာအောက်လူငယ်တွေတပည်တွေကိုသူကစေခိုင်းရခြင်းဟောလာသူ့အတွက်လည်းအကွက်စီအောင်လောက်ကင်ဆောင်ရွက်ရတကယ့်သူပဲတဲ့ထို့တူစေရနာလေရှင်ဘက်တရားတို့ကိုအားတဲ့အောင်ဆောင်ရွက်ပြရခြင်းနဲ့မိမိအတွက်လည်းအချက်ကြအောင်ဆောင်ရွက်ရလေသည်တဲ့ဟောစေရနာဟာသူနဲ့ရှင်ဘောရှင်ဘက်တရားတွေကိုလည်းအားတဲ့အောင်ဆောင်ရွက်ပြရတယ်သူကိုယ်တိုင်ကလည်းအချက်ကြအောင်ဆောင်ရွက်ပြရပါတယ်တဲ့ဒါဟာကံစေရနာရဲ့သဘောပဲပေါ့ဒါကြောင့်မလို့ဦးဇနောမှာခန္ဓာယုံဆရာတော်ကြီးရတော့တပည့်ကြီးများဘုဂျုံများ၌ငေသာထဲကဲ့ပြပါတဲ့သူတို့နဲ့မကွာစေတနာဤတိချာကဲစွာပြပါရကမ္မတတ္တိခောလို့အဲဒီလိုလေးလာလင်္ကာဆောင်ပုတ်လဲဆိုထားပါတယ်အောက်ကလင်္ကာဆောင်ပုတ်ရမှာကောင်းပါတယ်ခုနအဲဦးဇနုတွေပါတော့အတိတ်ပဲပြောခဲ့တဲ့မျိုးစေ့လို့မျိုးစေအလားထင်ရှားတို့ကိုပေါရောက်စေမှုအပြုတည်ကိုယုံနံနပအင်အားပိုးမှုကျေစုပြုခေါ်မှုကမ္မဆို။ဟောဒါလေးကတော့ဆိုလို့ကောင်းတယ်။ဒါကမ္မပစ္စည်းဟာမျိုးစေကဲ့သို့ပဲမျိုးစေဟောလာတရားပင်မျိုးစေဆိုင်ရင်တဲ့ပင်ပေါက်တယ်လို့ဟုတ်ဘူးလားအာပြုပြီးတော့ဖြစ်နေတယ်လို့ဒီယုံနံတရားတွေဟာလည်းအဲဒီလိုပဲဟာလာဒီစေရနာအကြောင်းတရားခံလို့ဒါဇတကမ္မနာနခိကကမ္မအဖြစ်ဒီယုံနံတရားတွေကိုဘာတော့ကျေးဇူးပြုနေတယ်ဆိုတာဟာလာစေရနာမျိုးစေ့အများထင်ရှားတို့ကိုမျိုးစေ့အများထင်ရှားတို့ကိုပေါရောက်စေမှုအာပြုတည်ကိုပေါရောက်စေမှုအာပြုတည်ကိုယုံနံနပအင်အားပိုးမှုယုံနံနပအင်အားပိုးမှုကျေးဇူးပြုခေါ်မှုကမ္မဆိုကျေးဇူးပြုခေါ်မှုကမ္မဆိုအာမိတ်တော်ခွင့်လဲလာလို့
အဲမေတော့ခေါ်မယ်အတန်ကောင်းကောင်းနဲ့ music အများတင်ရှာတို့ကိုအောက်ရောက်စေဖို့အာပြုစေလို့အာပြုစေကိုယုံနာနှစ်ပါအင်အားပူပါเจซูปิขอมุกามะซูเอ้ဟုတ်တယ်ကောင်းလိုက်တာဟုတ်လားဒီကာမပစ္စည်းဟောရခြင်းရဲ့ယူရချက်ကလေးဟောရခြင်းရဲ့ယူရချက်ကတော့ဘာတော့ဟောအာကုဒုကံတရားတွေဟာပြုလုပ်ပြီဆိုလို့ရှိရင်နဲ့ဥပပါအပြင်လက်တလောသေးစေတတ်တဲ့ပြင်းထန်တဲ့အစိတ်ကတူပဲတဲ့ဗျာဒီလိုဥပမာပေးပါကောင်းလိုက်တာဟုတ်လားအဂုဒုကဟာလတ်တလောသေးစေတတ်တဲ့ပြင်းထန်တဲ့အစိတ်ကဲ့သို့ဒီအဂုဒုကံဒီမြန်ပြုလို့ရင်ဤကမုချာလတ်တလောအပေဘေးကြီးကိုဖြစ်စေတတ်တယ်ဟုတ်လားဗျာအဲ့ဒီလိုဦးဇနုတွေပါတော့ဗျာငရေကန်းနဲ့6ဆိုတာဟုတ်လားမေးအဲအဂုဒုကံတိလတ်တလောသေးစေတတ်သောပြင်းထန်သောအစိတ်ကဲ့သို့ဟောလတ်တလောအပေဘေးကြီးကိုဖြစ်စေတတ်သည်အဂုဒုကံရတဘောလေးအမေဒကမကြီးတော်ကြီးကြီးလိုက်ပြောကြည့်လိုက်ပါဦးမမအဂုဒုတရားကံအကုဒုကံတိလတ္တလောသေစီတတ်သောပြင်းထန်တဲ့အစိတ်ကဲ့သို့လတ္တလောအပေဘေးကိုရောက်စေတတ်သည်အဲဟုတ်ပါလားဗျာအကုဒုတရားတွေပြုလို့ရင်တော့ဧကမုတ်ချအပေဘေးရောက်မှာပဲဟိဥပမာအဖြစ်လတ္တလောသေစီတတ်တဲ့ပြင်းထန်တဲ့အစိတ်ကဲ့သို့ပဲဟောဒါအကုဒုကံဟောကုဒုကံတရားတွေကုဒုကံမှာမလဲလောကီကုဒုကံရယ်လောကုတ္တရာကုဒုကံရယ်ဟုတ်လားဗျာလောကီကုဒုကံတရားတွေသည်တရွေ့ရွေ့တမြင်မြင်တက်၍သိစေတတ်သောအစိတ်ကဲ့သို့ဟောဥပမာပေးတာတော့လောကီကုဒုကံလည်းအစိတ်ပဲဒီအစိတ်ကဘလို့အစိတ်သုံးတဖြည်းဖြည်းတရွေ့ရွေ့တမြင်မြင်တက်၍သိစေတတ်တဲ့အစိတ်အဲ့ဒီအစိတ်ကဲ့သို့ပဲဒီလောကီကုသိုလ်ကံတရားတွေကဟောသူကတိဘုံတို့တွေးဆောင်ဖြားယောင်းလေရဲ့ဟောလူဘုံနတ်ဘုံဟောလားဗျာအဲ့လိုသူကတိဘုံတွေကိုတွေးဆောင်ဖြားယောင်းလေရဲ့တရွေ့ရွေ့အပေအပယဒုက္ခကိုဖြစ်စေတတ်သည်။ဟောတရွေ့ရွေ့နဲ့ဟောလားအဲဒီလောသူကတိဘုံမှာကုသိုလ်ကံတရားတွေကုံသွားရင်ဧကမုချပါတော့အကုသိုလ်ကံတရားတွေများလုံးမိရင်ဧကမုချအဲအပေဒုက္ခကိုဖြစ်စေတတ်ပါတယ်တဲ့။ဒါလောကီကုသိုလ်ကံဟာဒါစိတ်မချရဘူးဟုတ်ဘူးလား။လောကီကုသိုလ်ကံသည်တရွေ့ရွေ့တမြင်မြင်တက်၍သိစေတတ်သောအစိတ်ကဲ့သို့သူကတိဘုံတို့သူကတိဘုံတို့တွေးဆောင်ဖြားယောင်းလျက်တွေးဆောင်ဖြားယောင်းလျက်တရွေ့ရွေ့အပယိကဒုက္ခကိုဖြစ်စေတတ်သည်အပယိကဆိုတာဘာတော့အပယ်ဆင်းရဲကိုဖြစ်စေတတ်သည်အာတက္ကမကြီးတို့ကြောင့်နားလည်အောင်အဲ့လိုပဲမှန်မှတ်ပေါ့ဟုတ်လားဒုက္ခိဘုံကိုတွေးဆောင်ဖြားယောင်းလျက်တရွေ့ရွေ့အပယ်ဆင်းရဲကိုဖြစ်စေတတ်သည်ဒါလောကီကုသိုလ်ကံဟာစိတ်မချရဘူးဆိုတဲ့အဓိပ္ပာယ်ပေါ့ဟုတ်လားအဲဓမ္မကြီးတော်စောနားလေတို့လေးပြောကြည့်ကုသိုလ်ကံမှာလောကီကုသိုလ်ကံနဲ့လောကုတ္တရာကုသိုလ်ကံနှစ်ခုရှိပါတယ်လောကီကုသိုလ်ကံဒီတရွေ့ရွေ့တမြင်မြင်တက်၍သိစေတတ်သောအစိတ်ကဲ့သို့
သူကတိဘုံတို့သွေးဆောင်ဖျားယောင်းလျက်တရွေ့၍အပါယိကဒုက္ခအပေတို့ဖြစ်စေတတ်ပါသည်အင်းအပေစင်းရဲ့အပေစင်းအင်းအပေစင်းရဲ့ကိုဖြစ်စေတတ်တယ်ဟောနောက်လောကုတ္တရာကုတ္တကံလောကုတ္တရာမေကုတ္တကံသာလင်ဟုတ်လားလောကုတ္တရာမေကုတ္တကံသာလင်လောကမှာထွတ်မြောက်ရာဟောလောကုတ္တရာဆိုတာလောကကထွတ်မြောက်ရာလောကဥတ္တရာဟုတ်လားလောကမှာထွတ်မြောက်ရာဖလသမာပတ်ကိုဖြစ်စီလျေဟောဖလသမာပတ်ဒီကိုဟောဝင်စားပြီးတော့ဖြစ်စီလျေနိဗ္ဗာန်တောင်ကံခတ်လို့သောအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်လောကုတ္တရာမေကုတ္တကံသာလင်လောကမှာထွတ်မြောက်ရာဖလသမာပတ်ကိုဖြစ်စေလျေလာဖို့ချမ်းသာတရားတွေကိုခံစားပြီးတော့ဟောနိဗ္ဗာန်တောင်ကံခတ်လို့သောအမျိုးကောင်းသားအမျိုးကောင်းသမီးတို့သည်သောတာပတ္တိမဲ့အစရှိသောလေးပါးသောမေညာဤအကြောင်းသောတာပတ္တိမဲ့အစရှိသောလေးပါးသောမေညာဤအကြောင်းပฏิပတ်တရားတို့ကိုမပြတ်မလတ်အထုအပ်သည်ကိုပြတော်မူလို၍ဟောလာဥဇနောပရိယပฏิပတ်ပฏิဝေဒာဆိုတာလေဒီမိုက်တော့ပฏิပတ်ဟာပါဇောရေပသာသလင်းခြေလုံးဤတင်တိသာသလင်းခြေနဲ့ပฏิပတ်တိပါဇောရေတာဝန်ပုနှလုံးစဉ်လုံးဤတင်ပฏิပတ်တိတရားကိုပฏิပတ်ဟာလာအဲတရားတွေကြင်ကြံကြိုးကိုအထုံးမှုကိုမြမပြန်ရင်ပေါ့ဟုတ်ဘူးလားတင်ချင်းကြင်ချင်းဆိုဟုတ်လားဗျာအဲမပြတ်မလအထုတ်အပ်သည်ဟုပြတော်မူလို၍ကာမပစ္စည်းကိုဟောတော်မူပါသည်ဒါနောက်ဆုံးပေကအဓိကပဲပေါ့ဟုတ်ပါလားဗျာကဲတခါကြီးကြော်လေးကညံကောင်းတာဆိုတော့ဒါနားလေတလူလေးအတိတ်ပဲလေးတရားဟောသလိုရှင်းပြပြလေเจ้าอาရှင်นี่ลกุตยาเตียซาเมกลกุตยาเตียซาเมกกุตุกันดาญีเนี่ยโลกมาลุ่มยอกยันเนี่ยพละตมปะกูผิดเสียเนี่ยนิพพานตองกันโดขัดหลุดอดีอจูกองดาอจูกองตมีอมูกองดาอมูกองตมีผิดอ๋อเนี่ยตอดะปฏิปัตปัญญาရှိโด4บาโดတော်တာပညာတို့ကြောင့်တဲ့ပฏิပတ်တိတရားတွေကိုတဲ့မပြတ်မလတ်အားထုတ်လို့၍ဒီကာမပစ္စည်းကိုကာမအကြောင်းဖြစ်စေတဲ့တရားဖြစ်ပါတယ်တဲ့အဲကာမပစ္စည်းကိုမိန်တယ်ဟုတ်လားကာမပစ္စည်းကိုမိန်ဟောတော်မူတယ်ဟောတော်မူတယ်ဒါကြောင့်ဟုတ်လားဒါကြောင့်အဲတရားတွေကိုမပြတ်အားထုတ်မှသာလင်ဟုတ်လားနိဗ္ဗာန်တောင်ကန်းကိုခတ်လို့မယ်ရောက်မယ်နိဗ္ဗာန်ကိုဒီနိဗ္ဗာန်တောင်ကန်းကိုရောက်လို့တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေဟာဟုတ်လားဒီတရားတွေကိုမပြတ်အာထုတ်မှဟုတ်လားလောကကထွမြောက်ရာလောကုတ္တရာဟုတ်လားအဲတရားတွေရရှိပြီးတော့နိဗ္ဗာန်ရဲ့ချမ်းသာကိုအဲဧကမုတ်ချရရှိမယ်ပေါ့ဟုတ်ပါလားဒါနောက်ကပြန်သွားရင်ရှိရပြန်သွားရင်တော့ဦးဇနုဘာတော့ဒီလောကုတ္တရာမေကုတုတရားတွေမေကုတုကံတရားတွေအာထုဟိရပြီရလာပြီဆိုလို့ရှိရင်ဧကမုတ်ချလောကကထွမြောက်ရပဲလောကကထွမြောက်လို့နိဗ္ဗာန်ချမ်းသာကိုခံစားပြီးတော့ဧကမုတ်ချနိဗ္ဗာန်တောင်ကန်းကိုဧကမုတ်ချရောက်မှာပဲနိဗ္ဗာန်တောင်ကန်းရောက်လို့တဲ့ဒီအမျိုးကောင်းသားအမျိုးကောင်းသမီးတွေဟာဟလာတောတာပတိမဲ့အစရှိတဲ့၄ပါးသောမေညာတခါကြီးမေညာ၄ပါးလေဟလာအစိတ်ပိုင်းနဲ့မှလေမေညာ၄ပါးတခါကြီးဘာတွေပါလေ
အင်းအဲအနာကဒကာရာဂံဒကာရာဂံအနာအနာကအင်းအနာကအဲ and then also အယဟန္တာအယဟန္တာပါဠိပါဠိပါဠိလိုရောမေးသွားပြီလားပါဠိလိုရောမေးသွားပြီမဲလေးပါးကလေမဲလေးပါးကလေတောတာပတ္တိမဲတောတာပတ္တိမဲတက္ကရာဂာမိမဲအနာဂာမိမဲအရဟတမဲမဲလေးပါးအဲရပြီလားပါဗျာသောတာပတ္တိမဲ့သောတာပတ္တိမဲ့အဲအကိုတရားအထုတ်တာတော့တရားအထုတ်တာသောတာပန်နေဖြစ်တက္ကရာဂန်နေဖြစ်အဲဟာလာတက္ကကြီးအနာဂန်လားတက္ကကြီးအနာဂန်လားဆိုတာပါတော့ဝိတာခတက္ကကြီးပါတော့ဝိတာခအဲတရားတွေအထုတ်ပြန်လာတော့လေတရားတွေအထုတ်ပြန်ဓမ္မဒိဏာနေပြီးတော့ဒကာကြီးဥကျော်လက်ကိုဆွဲတာပေါ့တော်တက်ဆွဲတာအဲကဒကာကြီးဥကျော်ရပါတော့အဲကဒကာကြီးဥကျော်ရပါတော့လက်ဆွဲမခံဘူးလေလက်ဆွဲမခံဘူးလေဟုတ်လားဟုတ်လားတက္ကရာအဲတက္ကရာဂာမိမဲ့တက္ကရာအနာဂာမိမဲ့အနာဂာမိမဲ့အနာဂာမိမဲ့အရဟတမဲ့မဲ့မဲ့လေးပါမဲလေးပါရပြီလားရပြီလားဒီမဖျားအင်းပြောကြည့်လိုက်ပြောကြည့်လိုက်သောတာပတ္တိမဂ်တက္ကရာဂာမိမဂ်အနာဂာမိမဂ်အရဟတမဂ်အဲဖို့လေးပါဖို့လေးအဖို့လေးပါကြတက္ကမကြီးဆိုခိုင်းပါဖို့လေးပါကြတက္ကမကြီးဆိုတက္ကမကြီးဆိုဆိုသောတာပတ္တိဖို့သောတာပတ္တိဖို့သက္ကာဒါမိသက္ကာဒါဂါမိဖို့ဟုတ်တယ်အနာဂါမိဖို့အရဟတဖို့အဲဟုတ်တယ်ဒါမမရရင်ဖို့ရတယ်ဖို့ရအင်းအင်းဒါသောတာပတ္တိမဲ့အစရှိတဲ့၄ပါးသောမဲ့ညာအဲ့တော့မဲ့ညာတရားတွေရဖို့ရန်ကတရားတွေအားထုတ်ရမယ်ပေါ့ဟုတ်လားအဲ့ဒီတရားတွေကလည်းမပြတ်မလတ်ကိုအထုံးရှေရှုမမှုနောက်ရှုမမှုဆက်ဆက်အောင်အထုံးဟုတ်လားအဲဒါကိုပဲပါတော့အသေးစိတ်အမူအရာတွေရှုနိုးတဲ့စိတ်ကစားအိပ်ပျော်ခြင်းရစ်ကြအောင်ဟုတ်လားဓဝရ6တန်ယုတ်နံနဝဖြစ်တိုင်းပါရှုမှတ်မဖို့မြန်မြန်ရမည်ဒီဟုတ်ပါလားအဲအဲ့လိုရှုမမတာလည်းမဖို့နေတာမြန်မြန်ရမယ်။အဲဒါကတရားအထုတ်အင်းတပည့်တော်တို့ကမြေတရားစင်အမေခုလိုမျိုးအမေတပည့်တော်တို့တရားသွားထိုင်နေဆိုပါတော့အခု45ရက်2လအထိပေါ့လေအကောင်လုံးဒီချမ်းမြေဆရာတော်ကြီးရဲ့ညီနဲ့ပဲဖြစ်ဖြစ်ဘဒူညီနဲ့ပဲဖြစ်ဖြစ်အဲ့ဒီမှာညာစီတွေဘာတွေနာပြီးတော့တော်တော်တိသွားပြီဆိုပါတော့ဖေဟာအင်းဒါပေမဲ့တပည့်တော်တို့ကအဲ့အဲ့ဒါပြီးသွားတဲ့အချိန်မှာတည်လဲမတည်သေးဘူးဒါပေမဲ့လည်းဒီ Lockie ကိုလုံးဝလည်းမစွန့်စွန့်နိုင်ပဲနဲ့ Lockie ကိုပြန်ပြီးတော့ဝင်နေဆိုပါတော့ဗျာအဲပြန်ဝင်ပြီးလို့ရှိရင်နေ့တိုင်းကတော့ရှင်တရားသွားကျင့်တယ်လို့အပြည့်ပေါ့လေ၄နိုင်၅နိုင်ပဲအိပ်ပြီးတော့အဲ့လိုမလုံနိုင်ဘူးဒီ Lockie ဘဝလည်းပြန်ရောက်သွားရဲဆိုတော့ Lockie ရဲ့လုပ်တွေလည်းလောက်အောင်ပဲဆိုရင်ဒီနေ့ဟိုတနာ ਈ နှစ်နိုင်ပဲလုပ်လို့ရှိရင်အဲ့ဒါဘလူးမျိုးအကျိုးသက်ရောက်လေဗျာအဲ့ဒါတပည့်တော့နောက်တစ်ခေါက်ပြန်ဝင်ရမလားအဲ့ဒါတပည့်တော်နည်းနည်းရောတယ်ဘာလို့လဲဆိုတော့အဲ့လိုမျိုးဝင်သွားပြီးတော့တပည့်တော်တောက်တော့မလုံနိုင်သေးဘူးပေါ့နော်အဲ့လိုမစွန့်နိုင်သေးဘူးပေါ့အင်းပေါ့အင်းဩနေ့တိုင်းအဲ့လိုဘယ်လိုဖြစ်လဲအဲ့လိုလုပ်ဖို့တော့အစီအစဉ်ရှိပါတယ်ဒါပေမဲ့ပြန်လာတဲ့အခါမှာလောကီဘဝကိုပြန်ဝင်ပြီးလို့ရှိရင်ဘယ်လိုမျိုးဆက်ပြီးတော့ဒီမျိုးစေ့ကိုဆက်ပြီးရှင်းတာအောင်ဘယ်လိုလုပ်ရမှာလဲဗျာဒီကာမပစ္စည်းအရာဦးဇနုပြောခဲ့တယ်လေအာစိတ်နကံဟာလားအမြဲမပြတ်လေ့ကျင့်ရမယ်ပေါ့ဟောလားဩဦးဇန်လည်းပြောတယ်လေအရင်တစ်ခါတော့ကထမင်းချက်ရင်းနဲ့ရှုမှတ်မှု
လောက်ပြီးတော့ရှစ်ဟလာချက်နေတယ်ဆိုရင်ထမင်းချက်ယောဂီပေါ့ဒါမှမဟုတ်ကျတော့စေကူရင်နဲ့တတိထားပြီးရှုမှတ်မှုနဲ့အတူပါတော့အဲစူးစူးဆိုင်ဆိုင်နဲ့အဲကုတယ်ဆိုလို့ရှိရင်အဲပါတော့အဲစေကူတဲ့ယောဂီဆရာဝန်ပေါ့ဟုတ်လားအဲဒကာကြီးကတော့ပါတော့မျက်ရည်ရင်နဲ့ကုတော့မျက်မြည်ရတော့ပေါ့ဒကာကြီးဦးကျော်လေးရဲ့မျက်ရည်ရင်နဲ့ရှုမှတ်မှုနဲ့အတူပါတော့လှုပ်ရှားမှုအမူအရာတွေကိုလှုပ်ရှားတိုင်းတတိကပြီးရှုမှတ်နေတယ်ဆိုရင်ဒကာကြီးကတော့မျက်ရည်တဲ့ယောဂီပေါ့ဒကာကြီးဟုတ်လားဒကာမကြီးကနေပြီးတော့ပါဒကာကြီးဦးကျော်လေးကြမ်းတိုက်ပေးပါအောင်ဆိုရင်လည်းဒကာကြီးကြမ်းတိုက်ရင်နဲ့ရှုမှတ်နေရင်အဲကြမ်းတိုက်တဲ့ယောဂီပေါ့ဒကာကြီးဟုတ်လားအဲတခြားအမျက်မပြတ်အာစိန်ကံအဖြစ်တော့ဟုတ်လားအခန္ဓာကိုယ်လှုပ်ရှားမှုအမူအရာတိုင်းရှုမှတ်သွားမှာမရှုမှတ်နိုင်ဘူးဆိုရင်လည်းအမျက်ရတော့တတိလေးတော့ထားပေါ့အဲမနေ့အိယာစောစောထားအမျက်မပြတ်အလေးကျင့်ဖြစ်သွားပြီဖြစ်တဲ့အတွက်နိုင်ဝဲတနာကြီးလောက်တော့အထုတ်သွားပေါ့ဟုတ်ဘူးလားညာအိခန်ဒီရင်လဲအဲအဲ့လိုနိုင်ဝဲတနာကြီးအထုတ်သွားအဲဒါအစိမ့်တကံကုသိုလ်ဖြစ်ပြီးတော့ကုသိုလ်ဩဥပမာအဖြစ်ဟုတ်လားဩဘယ်လိုဥပမာပေးတုံးဆိုတော့လက်သမားတွေကင်တဲ့အာတူယိုးနဲ့ဥပမာပေးတယ်အကင်ထားတဲ့တူယိုးကြီးဟာတဖြည်းဖြည်းနဲ့လက်ကြီးကခွက်နေတာပေါ့အယိုးကြီးကလေဘယ်တော့မှမြန်ပါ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 သွားပါလေဆိုတာမသိဘူးလေတရားလည်းနေတိုင်းနေတိုင်းထိုင်ပါထိုင်ပါများတော့ပါတော့ဩဟောလာကိလေသာတွေကနေစတဲ့နေပါတဲ့ပါသွားတာပေါ့အနောက်တစ်ချက်ကတော့တရားအထုတ်မနေ့စောစောအထုတ်လိုက်ပြီဥပမာပြန်တနာကြီးလောက်မနေ့စောစောအထုတ်ပြီဆိုရင်ဟာတနေ့သာတွေ့ကြုံတဲ့လောကဓာတ်นี่แหละခန္ဓာရင်ရှိသွားပြီပေါ့ပါပြီပေါ့အဲဒါလေအဲဒါကြောင့်တရားကတော့အမျက်မပြတ်မှတ်ကုဏကလည်းဟိုလာကာမပစ္စည်းမှာပြောသလိုအမျက်မပြတ်မပြတ်မလတ်အာထုတ်နိုင်အာထုတ်သင့်တယ်အာထုတ်ရမယ်အမထုတ်နိုင်ရင်တောင်မှအမျက်မပြတ်ပါတော့ကိုအာစိန်ကံနဲ့တနေ့ဟောလာအဲနာယူဝဲတနာယီအာထုတ်နိုင်အောင်သာကြိုးစားတာပေါ့ကျိုးစားသွားရင်ဧကမုတ်ချပါတော့ကို့အတွက်အကျိုးရှိပါတယ်ဟုတ်လားအကျိုးရှိပါတယ်နောက်ဥပမာပေးတာလဲနောက်ဥပမာပေးတာလဲကောင်းတယ်အဲထမင်းစားလို့စားတယ်ဟုတ်လားအဲမစားပေမဲ့လည်းစားခြင်းရောက်တဲ့အခါစားတယ်စားရင်စားရင်နဲ့ထမင်းငြိမ့်သွားသလိုပဲလို့လည်းပြောပါတယ်ဟုတ်လားတရားတော့အထုတ်နိုင်အောင်သာကြိုးစားပေါ့ဟုတ်ဘူးလားအဲတရားအထုတ်နိုင်အောင်သာကြိုးစားသွားဒါဆိုရင်ဒီနေ့ကာမပစ္စည်းပေါ့ဟုတ်လားဗျာဝိပါကပစ္စည်းလေးနည်းနည်းသွားခြင်းနေလားဒီရောရောရပါတယ်ဗျာအလုတ်သွားမယ်လူရှိရင်ဒါအဲနမိတ်တော်ဆိုတော့အလုတ်သွားရတော့မလားရတော့မလား15မိနစ်လောက်ရပါတယ်ခင်ဗျ7နာရီခွဲဆိုတော့အဲဟုတ်ပြီပြန်ဆက်ပြင်ဆင်ရပါမယ်ခင်ဗျအဲဟုတ်ပြီဒါဝိပါကကာမပစ္စည်းရောဝိပါကပစ္စည်းရောဟုတ်ဘူးလားဗျာအဲဝိပါကဝိပစ္စနာဝိပါကောရင့်ကျက်ခြင်းဝိပဿနာရင့်ကျက်ခြင်းဝိပါကောရင့်ကျက်ခြင်းဒါကြောင့်ရင့်ကျက်ခြင်းတို့ရောက်နေတဲ့အကျိုးတရားအဲအဲ့ဒီအကျိုးတရားကနေပြီးတော့တခါအကျိုးတရားတစ်ပါးကိုဖြစ်အောင်ကျေးဇူးပြုတာအလုံးမတန်သိမ်မွေ့နေနေတယ်ဒီဝိပါကကြတော့လေအနဲ့အနေနဲ့ကတော့ဝိပါကပစ္စယောအကျိုးဖြစ်၍ကျေးဇူးပြုတတ်သောတရား၎င်းအကျိုးဖြစ်၍ကျေးဇူးပြုတတ်သောတရား၎င်းဓမ္မိုက်တော်ကြီးအတွင်အလဲရောက်ပြီလားတို့ဓမ္မိုက်ပူဇော်လိုက်ပါဝံဝိပါကပစ္စယောဝိပါကပစ္စယောအကျိုးဖြစ်၍ကျေးဇူးပြုတတ်သောတရား၎င်းအဲဟုတ်တယ်လုံးမတန်တိမ်မွေ့နဲ့နဲ့ပြီးတော့ခက်ခဲတဲ့တရားပဲဒီအကျိုးတရားလေမြတ်စွာဘုရားရဲ့ညံတော်မှာပဲထင်တယ်အကျိုးတစ်ခုအကျိုးကျေးဇူးပြုတယ်ဆိုတာအလုံးမတန်နဲ့နဲ့ခက်ခဲသိမ်မွေ့တယ်ဆိုဟလာအကျိုးကနေပြီးအကျိုးဖြစ်ပေါ်ကျေးဇူးပြုတာပေါ့များသောအားဖြင့်တော့ဥဒ္ဓနုတွေအားကြီးတဲ့အကြောင်းတရားနေပြီးတော့ပဲ
အကြောင်းအနေပြီးအကျိုးကိုဖြစ်ပေါ်စေတာဟုဗျာကျေးဇူးပြုတာဟုတ်လားအဒီမှာတော့အကျိုးတရားကနေပြီးအကျိုးတရားကိုကျေးဇူးပြုတာဆိုတော့မထင်ရှားဘူးပေါ့ဒါဥဒရမြတ်စွာဘုရားအတပ်ပညုတညံတော်ကြီးနဲ့ဟောဖော်ညွှန်ကြားလို့သိရတာဗျာအတပ်ပညုတညံတော်မကြီးပါပဲထင်ရှားတာဟုဗျာနော်ဒါကြောင့်ပါဠိတော်ကတော့ရပြီလားမေတ္တာတန်တန်ပါဠိတော်လေးဝိဘာကပစ္စယောတိအတန်ကောင်းကောင်းနဲ့ဝိဘာကသတ္တရောခန္ဓာအရူပိနောအညာမညာဝိဘာကပစ္စေနပစ္စယောမေတ္တာနာအတန်အမိုက်ကလစ်ဖွင့်ပြီးတော့ပူဇော်လိုက်ပါဦးအညာပစ္စယောအပြန်ဆိုအာမိုက်ကမြန်မြန်မြန်လိုက်ဝိပါကပစ္စယောတိပစ္စယောတိဝိပါကဝိပါကပစ္စယောအညာမညာဝိပါကပစ္စိနာပစ္စယောတိအာပါဠိမနေတယ်အမေရေဝိပါကပစ္စယောတိဝိပါကသတ္တရောခန္ဓာအရူပိနောအညာမညာဝိပါကပစ္စေနပစ္စယောသတ္တရောခန္ဓာအရူပိနောအညာမညာဝိပါကပစ္စေနပစ္စယောအဲဟုတ်ပြီဝိပါကပစ္စယောဝတ္တိဝိပါကပစ္စေဟုတိကဝိပါကဝိဘက်ဖြစ်ကုန်သောဟာအကျိုးဖြစ်ကုန်သောသတ္တရောလေးပါးကုန်သောအရူပိနောနာမ်ဖြစ်ကုန်သောဟောနာခန္ဓာလေးပါးတဲ့မေတ္တာနန္ဒနခန္ဓာလေးပါးသိလားဝေဒနေခန္ဓာခန္ဓာအညေခန္ဓာခန္ဓာခန္ဓာသိတာခန္ဓာဝိညာဉ်ခန္ဓာအဝိညာဉ်နဲ့ခန္ဓာအဒီနံခန္ဓာတရားလေးပါဟောလားအဲ့ဒီနံခန္ဓာလေးပါအချင်းချင်းအပြန်အလှန်ဟောလားအညမြင်ညာအညောအညတအချင်းချင်းအားအညောအညတတဘာတိတဘာအားဝိပါကပစ္စေနဝိပါကပစ္စယသတ္တိဖြင့်ပစ္စေယောဥပကာရကောကျေစုပြုသည်ဟောတိဖြစ်၏တဲ့ဟောဧကောခန္ဓောဒိဏနံခန္ဓာနံဝိပါကပစ္စေနပစ္စယောဟောလားဒွေခန္ဓာဒွေနံခန္ဓာနံဝိပါကပစ္စေနပစ္စယောတိဏံခန္ဓာနံဟလာဣကတခန္ဓတာဟာဝိပါကပစ္စေနပစ္စယောဟောနံခန္ဓာ၃ပါးကနေပြီးတော့နံခန္ဓာတစ်ပါးအာဟောနံခန္ဓာ၂ပါးကနေပြီးတော့နံခန္ဓာ၂ပါးအာမိတ္တနံဟုတ်ဘူးလားနံခန္ဓာတစ်ပါးကနေပြီးနံခန္ဓာ၃ပါးအာဟောအဲ့လိုဒါကြောင့်နံခန္ဓာ၃ပါးကနေပြီးတော့နံခန္ဓာတစ်ပါးအားဆိုရင်အမိတ္တန္တပါတော့ဝေဒနေခန္ဓာသင်ညေခန္ဓာသင်္ခါရေခန္ဓာနံခန္ဓာ၃ပါးကနေပြီးဝိညာဉ်နဲ့ခန္ဓာဆိုတဲ့နံခန္ဓာတစ်ပါးအားအဲ့လိုအမိရဲ့နံခန္ဓာ၃ပါးကနေပြီးနံခန္ဓာတစ်ပါးအားဆိုရင်ဟုတ်လားနံခန္ဓာ၂ပါးကနေပြီးနံခန္ဓာ၂ပါးအားဆိုရင်ပါတော့ဝေဒနာခန္ဓာသင်ညက်ခန္ဓာဆိုတဲ့အဲနံခန္ဓာနှစ်ပါးကနေပြီးသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့နံခန္ဓာနှစ်ပါးအားဝိပါကပစ္စယတ္တိနဲ့ကျေစုပြုတယ်ဟောနံခန္ဓာတစ်ပါးကနေပြီးနံခန္ဓာသုံးပါးအားဆိုရင်တော့ဟောဝေဒနာခန္ဓာဆိုတဲ့နံခန္ဓာတစ်ပါးကနေပြီးအတင်းရဲ့ခန္ဓာသင်္ခါရဲ့ခန္ဓာဝိညာဉ်ရဲ့ခန္ဓာဆိုတဲ့နံခန္ဓာ၃ပါးအားဟုတ်လားအဲအဲ့ဒီလိုပါတော့အဝိပါကပစ္စယတ္တိနဲ့ကျေစုပြုတယ်ပေါ့ဟုတ်လားဒီတရားတွေဟာဥဇနုတန်တန်အာလုံတတ္တဝါရီရဲ့တန်တန်မှာဟာလားဒီဝိဘက်နာမခန္ဓာ၄ပါးဟာအချင်းချင်းအပြန်အလှန်ဝိပါကတ္တိနဲ့ကျေစုပြုနေတာပေါ့ဒါကြောင့်ဒီဝိပါကရင့်ကျက်တဲ့တဘောမှာဥပမာအဖြစ်ဘာနဲ့တူတော့ဆိုတော့မဲ့နေတာနဲ့တူတယ်ပေါ့အမေတန်တန်တန်တရသည်ဟုတ်လားမဲ့နေတာနဲ့တူတယ်အဲ့ဒီတရသည်မှလည်းအခိုက်အတန့်၄ပါးတဲ့ပထမဆုံးအပွင့်အခိုက်တန့်
အကင်းအခိုက်ရတန်းဟလာဝမ်းပြင်းအခိုက်ရတန်းမဲ့နေတဲ့အခိုက်တန်းဆိုပြီး၄မျိုးရှိတယ်ပေါ့ဟောဟလာတဲပွင့်နေဟလာမလဲပွင့်ကုန်ပြီဟေးဟလာတဲဒီလေတဲပြင်းပြီမာလေအာအအပွင့်အခိုက်တန်းအပွင့်ပြီးတဲ့နောက်အကင်းလေးတွေဟောတရကင်းလေးတွေအမိတော်နာသားငပိရည်နဲ့တို့ဆောင်ဟာကမိုက်ကဆာအကင်းအခိုက်တန်တရကင်းလေးတွေဟောအကင်းအခိုက်တန်လို့ခေါ်တယ်အကင်းပြီးတဲ့နောက်အမလေးဝမ်းပြင်းဟာတရတိရပါတော့အမေကြီးဝမ်းပြင်းအခိုက်တန်ဝမ်းပြင်းပြီးတဲ့နောက်ပါတော့အမေကြီးတန်တန်တန်မိုးလေးနည်းနည်းလေးတဖြောက်ဖြောက်ယွာလိုက်တော့မှဲ့သွားပြီဒါကြောင့်မှဲ့နေတဲ့အခိုက်တန်းလေးမျိုးအဲဒါကြောင့်အဲ့ဒီလိုဟလာတရသည့်အခိုက်တန်းလေးမျိုးအဲဒကမကြီးတော့ခင်ဝဲပြောကြည့မှဲ့ဖြဲ့နေတာနဲ့တူတယ်ဟုတ်ပြီခိုက်တန်းအပွင့်အခိုက်တန်းအကင်းအခိုက်အတန်ဝမ်းပြင်းအခိုက်အတန်မဲ့နေတဲ့အခိုက်အတန်ဆိုပြီးတော့၄မျိုးအော်အဲ့ဒီလိုအခိုက်အတန်၄မျိုးရှိသလိုဝိဘတ်မှာလည်းအခိုက်အတန်၄မျိုးစေဒနာဝတ္တဆိုတဲ့စေဒနာအခိုက်အတန်ပထမဆုံးစေဒနာစေဒနာပြီးတဲ့နောက်ကံအခိုက်အတန်စေဒနာအခိုက်အတန်ကံအခိုက်အတန်နမိတ်အခိုက်အတန်နမိတ်အခိုက်အတန်ဟောဝိဘက်အခိုက်အတန်နောက်ဆုံးမိကပါတော့ဝိဘက်အခိုက်အတန်ဩစေရနာအခိုက်အတန်နဲ့အပွင့်အခိုက်အတန်နဲ့တူတယ်ကံအခိုက်အတန်နဲ့အကင်းအခိုက်တန်းနဲ့တူတယ်နမိတ်အခိုက်တန်းနဲ့ဝမ်းပြင်းအခိုက်တန်းနဲ့တူတယ်ဝိဘက်အခိုက်တန်းနဲ့မဲ့နေတဲ့အခိုက်တန်းနဲ့တူတယ်ကာရမဤတို့ကြည်ကြည်လိုက်ဝိဘက်အခိုက်တန်း၄ပါးပြောကြည့်ပါဦးဝိဘက်အခိုက်တန်း၄ပါးစေတနာအခိုက်အတန်ကံအခိုက်အတန်နမိတ်အခိုက်အတန်ဒီပဲအခိုက်အတန်အဲခုနတည့်ရဲ့ဟာလာအခိုက်အတန်၄ပါးနဲ့တွဲလိုက်ဆောင်ပါဦးစေတနာအခိုက်အတန်ကအပွင့်အခိုက်အတန်နဲ့တူတယ်ဟုတ်တယ်ကံအခိုက်အတန်ကအတီးခိုက်အတန်နဲ့တူတယ်နမိတ်ခိုက်အတန်ကဝမ်းပြင်းခိုက်အတန်နဲ့တူတယ်ဒီပဲအခိုက်အတန်ကမှဲ့နေတဲ့အခိုက်အတန်နဲ့တူပါတယ်ဖြေအဲဟုတ်တယ်တော်လိုက်လားဟုတ်လားအဲဒါကြောင့်ဒီနေ့တော့ဒီလောက်ပဲထားမှဟုတ်လားအဲဘောဓုနေကြမှာပါတော့ဗျာဟောစေရနာခိုက်တန်ဆိုတာဘလို့ကံခိုက်တန်ဆိုတာဘလို့နမိတ်ခိုက်တန်ဆိုတာဘလို့ဆိုတာလေးဟလာပြောကြတာပေါ့ဗျာဟုတ်လားဗျာဒါကြောင့်ဒီနေ့ဦးဇနုတွေဟောမှန်ပါဗျာဩအမြတ်စွာဘုရားတပည့်တော်ညံတော်ကြီးကြောင့်ဟောတို့တွေဟောဖို့ညံကြလို့သိရတာတပည့်တော်ညံတော်ကြီးကိုဥခိုက်လို့ဟောဒီနေ့ပဲဒီနေ့ဘုရားကြီးတို့ပြည့်စုံရတဲ့ကောင်းမှုကုသိုလ်ကံရှင်များတွေကြောင့်စေရခတဲ့ကိညာတဲ့နိဗ္ဗာန်ရပါလို့နိဗ္ဗာန်ရောက်ကြောင်းအကြောင်းထောက်ပံဖြစ်ပါစေနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့တတိပဋ္ဌာန်းမခင်ရှိတဲ့အကျင့်မှန်တရားတို့ကိုလည်းကျင့်ကြံကြို့ကိုပွားများအထုနိုင်ရပါလို့ကုန်၏ပွားများအထုသည့်အတိုင်းပဲအပေမိဇာဝိမိဇာပေမိတောင်မိလျံတန်တရာမိတောင်မိလျံကပြည်တိုင်းခြုံငင်းလို့နိဗ္ဗာန်၏တန်တိလက္ခဏာဣဇုတိရတအာနိမိတ်တာပြည့်စုံပဋ္ဌာန်းလို့ဆိုတဲ့ကိလေသာဝကမ္မဝဝိပါကဝဝတ္တရာသုံးပါးဉာဏ်ရည်ရာဖြစ်တဲ့နိဗ္ဗာန်ဆိုတာပန်းနိုင်ကိုလန်းကိုင်းနိုင်ကြမည်သူတော်ကောင်းများဖြစ်ကြပါစေ။ဆရာပြပေးတဲ့ဆုနေအားပြပေးတဲ့ဆုနေ